တဲ့မြေတောင်ကိုလမ်းကားလေးနဲ့လေကျုံဆုံးလို့တစ်ခါလိုက်ခေတာရှေ့တွေခွင့်တဲ့ချက်မြေမူစလန်ကားလေးနဲ့လမ်းကားလေးဒီလိုနဲ့ရောက်ခဲ့တဲ့ချက်တာမြေဒီစပါမို့ညူနေမြဝေမူစီစီကချက်ခေါက်ဆွေးလေတော်လေးသွားစားလို့ဝါပဲဟိုယူတဲ့ရှမ်းမလေးရောက်နေဒီခေါက်ဆွေးကောင်းလို့စားရလားစံချင်လေလာလုံးလို့သွားရလားမြေတွေကြတော့အကြည့်ချစ်ဆိုမြေလုံးချစ်စကားပြောတတ်လာတယ်အချိန်တိုင်းလေးမြေပြည့်ကိုရရမဲ့ဤသောဤသိမောရွာသားကြီးစားထားရင်လေဘဝပါပါလေးဆိုပါဆိုဒီစလန်ကပြန်ကြည့်တဲ့အခါတောင်ကိုလမ်းများအခွေကောင်းနေတာတော်လေးတွေ့ရင်စိတ်ကူးကြည်လာတောင်ကိုသူရိုးသားရဲ့မျက်နှာဒီခေါက်ဆွဲ